อียุปยาวิดีโอคุยดีนบราสกาปีเนโอมาฮายุเนตุโอเองายันเนทัยบากาจินจันไลนาซองยายามิอเตสิกอัจฉะละญาโกเตนาเลติชิยันไยกุทาโดวิดีโอคุยဖြစ်ပါသည်โอเองายามุปิยาตุเตนติทายามิအရေးကြီးသောအချက်မှာအဖွဲ့အစည်းသုံးခုဘာဝင်ပတ်သက်လျက်ရှိခြင်းပင်ဖြစ်သည်တဲ့အိမ်ယာမြေပိုင်ရှင်နှင့်အိုးအိမ်ပစ္စည်းစီမံခန့်ခွဲမှုကော်မတီ3နှာရနေထိုင်သူဟူ၍အဖွဲ့၃ဖွဲ့ဖြစ်သွားသည်အိုးအိမ်နှာရနေထိုင်ခြင်းသဘောတူစာချုပ်သည်တရားဝန်စာချုပ်ဖြစ်ပါသည်ရှေးဦးစွာအိုးအိမ်ပိုင်ရှင်သည်မြင့်မြတ်ပိုင်အိုးအိမ်ပစ္စည်းများကိုစနစ်တကျလှုပ်ထုံးလုပ်နည်းအတိုင်းဆောင်ရွက်နိုင်ရန်အိုးအိမ်ပစ္စည်းငှားရမ်းခြင်းစီမံခန့်ခွဲမှုကော်မတီကိုငွေကြေးပေး၍ဆောင်ရွက်စေပါသည်အိုးအိမ်ပစ္စည်းငှားရမ်းခြင်းစီမံခန့်ခွဲမှုကော်မတီ၏လုပ်ငန်းတာဝန်များမှာအိမ်ငှားကကောက်ခံခြင်းအိမ်ခန့်တော်များပေးခြင်းအိုးအိမ်ငှားရမ်းမှုနှင့်ပတ်သက်သောစည်ရင်စရာညွန်ကြားစာသတိပေးစာစီမံခန့်ခွဲမှုမှတ်တမ်းများနှင့်ပြင်ဆင်ထိန်းသိမ်းမှုများကိုဆောင်ရွက်ရဖြစ်ပါသည်ဆိုလိုသည်မှာအိုးအိမ်ပစ္စည်းငှားရမ်းခြင်းစီမံခန့်ခွဲမှုကော်မတီသည်အိုးအိမ်ပိုင်ရှင်၏ကိုယ်စားလှယ်ဖြစ်ပြီးတင်းသည်အိုးအိမ်ငှားရမ်းခြင်းစီမံခန့်ခွဲမှုကော်မတီ၏ဖောက်သည်ဖြစ်ပါသည်အိုးအိမ်ငှားရမ်းသဘောတူစာချုပ်ဆိုသည်မှာအိုးအိမ်ပစ္စည်းပိုင်ဆိုင်သူနှင့်ငှားရမ်းနေထိုင်သူနှုတ်သတ်မှတ်ချက်များနှင့်အညီဆောင်ရွက်ရန်သဘောတူသည်ဖြင့်ဂတိကဝတ်ပြုချုပ်ဆိုထားသောစာချုပ်ဖြစ်ပါသည်ဤစာချုပ်ကာလတက်တမ်းမှာ12လဖြစ်ပါသည်အရေးအကြီးဆုံးတာဝန်သည်တင်ဆက်လိုက်နေထိုင်လိုပါကအိမ်လခပုံမှန်အချိန်မီပေးသွင်းရန်တွားရန်ဖြစ်ပါသည်လစိန်လစန်းတရက်နေ့တွင်ပေးသွင်းရမည်။အိုးအိမ်ပစ္စည်းငှားရမ်းခြင်းစီမံခန့်ခွဲမှုကော်မတီတို့ပေးသွင်းရမည်။လစန်းတရက်နေ့ထက်နောက်ကျပေးသွင်းပါကဂယုဏကာလ Grace Period ဟူ၍အချိန်အတိုင်းအတာတစ်ခုတတ်မှတ်ပေးပါသည်။အရေးပေါ်အခြေအနေအတွက်ပေးထားခြင်းဖြစ်ပါသည်။ဂယုဏကာလကြော်သွားတော်လေမပေးနိုင်ပါကရက်လွန်တန်ကြီးပေးဆောင်ရမှာဖြစ်ပါသည်ထို့အပြင်လစိန်စိန်ဆက်ရက်ကြော်ပြီးနောက်ကျမှပေးတွင်မည်ဆိုပါကစာချုပ်တတန်ကုံဆုံးသောအခါဆက်လက်နေထိုင်ရန်အခက်ခဲကြုံလာမည်ဖြစ်ပါသည်အတင်းအတမပြောင်းရွှေ့ခြင်းခံရနိုင်ပါသည်နောက်ကျမှပေးတွင်သောငှားရမ်းခါနှင့်ပတ်သက်၍တိရှိရန်လိုသည်မှာပေးတွင်တွင်မှတဲ့နောက်ကြကျေးကိုဥစွာဖယ်ထားမည်နှင့်အရေးကြီးမြင်သာသည့်ပြင်စင်ထိမ့်သိမ့်စေကိုဒုညဖယ်မည်၃လက်ကြငွေသားသာအင်ငါးရခထဲစည်ရင်းဝင်ဥပမာဒေါ်လာ500အင်ငါးခဖြစ်ပါစေဒေါ်လာ50သည်နောက်ကြကျေးဖြစ်ပြီးဒေါ်လာ100သည်ပြင်စင်ထိမ့်သိမ့်စေဖြစ်သည်ဟုတတ်မှတ်ထားသည်ဆိုကြပါစို့နောက်ကြမှပေးတွင်တဲ့အတွက်အိမ်ငါခသည်ဒေါ်လာ350တာကျန်ပါတော့သည်ထို့ကြောင့်ဆက်လက်နေထိုင်ရန်ဒေါ်လာ150ထပ်ပေးရန်လိုပါသည်ဤပြဿနာမျိုးမပေါ်ပေါက်အောင်အိမ်ငါခအမြဲအချိန်မီပေးတွင်နိုင်အောင်ဆောင်ရွက်ပါဂယုဏကာလကျော်လွန်တော်လေအိမ်ငါခပေးတွင်မှုမရှိပါက3ရက်တည်းပေးစာတင်ရရှိမည်ဖြစ်ပါသည်ဤစာသည်တင်3ရက်တာနေထိုင်ခွင့်ရှိကြောင်းကိုအကြောင်းကြားခြင်းဖြစ်သည်ဆက်လက်ပြီးပဲတွင်ဆောင်ရွက်ခြင်းမပြုနိုင်ပါကအိမ်ခန်းမှတင်အားဖယ်ထုတ်ရန်စတင်ဆောင်ရွက်မှာဖြစ်ပါသည်ဤဖြစ်စဉ်ကိုတရားဝင်ပြန်လည်တင်ပိုက်ခြင်းဟုခေါ်ပါသည်နေဘရာစကာပြည်နယ်တရားဝင်ပြန်လည်သိမ့်ပိုက်ရဲ့အတွက်အချိန်ကာလတတ်မှတ်မှုများမှာအောက်ပါအတိုင်းဖြစ်ပါသည်အင်ငါရခပေးဆောင်ရန်ပြက်ကွက်မှုတတိပေးစာ3ရက်တတိပေးစာတို့မဟုတ်30ရက်သိမ့်ပိုက်ရန်တတိပေးနိုးစော်စာတို့ဖြစ်သည်
ตรีเบโนซอซายาดีนี่มาป่าวอะแทบบาต้องแยกเฉิงอตวินมาเป้ต้วยไหนบากปัญชินเนเพชสะดุฏฐานี่ตวยเตียายงโนมิมิโอเอ็งปิสีเปียนเลตั้งใบยาอยู่ในเยอตั่วยงอเมยซาทุบเป้บายาช่อเล่ติปะต้วยไหนบาดีเตียายงมา30แยกแทมเน14แยกแทมปูดอအချိန်ကာလအတွင်းကြာနာစစ်ဆေးမှုကိုပြုလုပ်သွားမှာဖြစ်ပါသည်တင်တရားယုံတို့ကြာနာစစ်ဆေးမှုခံရသွားရပြီပြက်ကွက်ပါကတရားယုံဤဆုံးဖြတ်ချက်သည်တင်းကိုနစ်နာစေတော့ဆုံးဖြတ်ချက်တာဖြစ်ပါလိမ့်မည်အကေ၍အိမ်ယာမြေပိုင်ရှင်သည်အမှုနိုင်ပါကတက်ဆိုင်ရာရေးအရာရှိမှဆယ်ရက်အတွင်းတင့်အားလာရောက်ဖေရှားမည်ဖြစ်သည်ကြာနာစစ်စေးသည့်နေ့တွင်ပင်လျင်လာရောက်ဖေရှားနိုင်ပါသည်ပုံမှန်အဖြစ်တင်သည်ရုံးချင်းရက်ကိုပြောင်းရွှေ့ပြောင်းရွှေ့နိုင်မှုမရှိပါတရားသူကြီးထမစီရင်ဆုံးဖြတ်ပြီးအမှုဆုံးတော်လဲတင့်နေဖြင့်အယူခံဝင်ခွင့်ရှိပါသေးသည်အိယာမြေပိုင်ရှင်အနေဖြင့်တရားယုံတို့မသွားဘဲတင့်အားလာရောက်ဖေရှားမှုပြုပါကရဲကိုခေါ်ပြီးပိုင်ရှင်နဲ့တင့်အချင်းဖြစ်ပွားကြောင်းဤအချင်းဖြစ်ပွားမှုအကြောင်းရင်းနဲ့ပတ်သက်၍တရားယုံမှကြားနာစစ်ဆေးမှုမရှိသေးကြောင်းတင်ပြပါပြီးနောက်ဖုန်းအမှတ်439-634-6695ဖြင့်Fair Housing Center of Nebraska and Iowa တင်းမြတ်သောအိုးအိမ်ချထားမှုအစီအစဉ်ဘဝဌာနသို့ဆက်သွယ်မှုပြုပါပထမ12လ contract စာချုပ်ရက်ကုန်ဆုံးပြီးလစဉ်သဘောတူညီမှုစာချုပ်အဖြစ်ဆက်လက်ကူးပြောင်းသွားနိုင်ပါသည်12လပြီးဆုံးသွားသောအခါစာချုပ်၏တရားမှုအနေအထားကိုတင်းသေးချာသိရှိနားလည်ပါစေပြောင်းရွှေ့သွားရန်ဆုံးဖြတ်ပါကအိုးအင်ပီစီစီမံခန့်ခွဲမှုကုမ္ပဏီတို့ရက်30ကြိုတင်ပြီးသတိပေးစာတင်ရမည်ဥပမာမေလ31ရက်နေ့တွင်တင်ပြသည်ဆိုကြပါစို့တင်မေလ31ရက်နေ့တွင်ပြောင်းရွှေ့နိုင်မှာဖြစ်ပါသည်အကယ်၍မေလ5ရက်နေ့မှတင်ပြပါကဇွန်လ30အထိတက်မှာတာဝန်ရှိနေမှာဖြစ်ပါသည်ပြောင်းရွှေ့မှုစနစ်များရှုပ်ထွေးနိုင်ပါသည်ထို့ကြောင့်တင်နှင့်ပတ်သက်သောတီးခြားဖြစ်စဉ်ကိုသဘောပေါက်နားလည်အောင်ဆောင်ရွက်ပါအင်္ဂါရခကိုငွေသားဖြင့်မပေးဆောင်သည့်အလက်အထသည်ကောင်းမွန်သောအလက်အထဖြစ်သည်ငွေသားဖြင့်ပေးချေခြင်းသည်ပေးချေချောင်းအထောက်အထားမရှိသည့်အတွက်ဖြစ်သည်ချက်လက်မှတ်နှင့်ပေးချေပါကကာဗွန်မိတ်တူကြာမှာဖြစ်ပြီးချက်လက်မှတ်ပါငွေသားပမာဏကိုဗမာပေးရှင်ပေးချေရှင်းလင်းပြီးကြောင်းဗန်ရှင်းတန်းသည်တက်တည်ဖြစ်ပါသည်အိုးအိမ်စီမံခန့်ခွဲမှုကုမ္ပဏီအတော်များများငွေသားကိုလက်မခံပါကုမ္ပဏီမှလက်ခံတော်ပုံစံအတိုင်းမပေးသွင်းသည့်အတွက်နောက်ကျခြေပေးသွင်းရသက်ပါသည်ဗမာအမခံပေးသောချက်လက်မှတ်ဗမာဒိုက်ရိုက်ထုတ်ပေးသောချက်လမ္မာပုဂ္ဂလိကချက်လမ္မာနှင့်ငွေပို့လွာများသည်အင်္ဂါရကပေးချေရအကောင်းဆုံးသောပုံစံဖြစ်ပါသည်ချက်ပြေးရေးပြီးတော်လဲဘန်းတွင်ငွေလုံလောက်မှုမရှိပါကတင်းသည်သုံးမရသည့်ချက် bounce check အတွက်ဒဏ်ငွေဆောင်ရမည်ဖြစ်ပါသည်အိုးအင်္ဂါရသောအခါလုံခြုံမှုအတွက်စပေါ်ငွေပါပေးထားရသည်အိုးအိမ်ပစ္စည်းစီမံခန့်ခွဲမှုကုမ္ပဏီအနေဖြင့်အိုးအိမ်ပစ္စည်းဆုံးရှုံးမှုဖြစ်လာပါကဖြေရှင်းရန်စပေါ်ငွေတောင်းခံရယူထားခြင်းဖြစ်သည်မိမိအတွက်အကာအကွယ်ယူထားခြင်းဖြစ်သည်ပြောင်းရွှေ့သွားသည့်အထက်အပြည့်အစည်းအနာအဆာမရှိပါကပြန်လည်ပေးအပ်သွားမှာဖြစ်ပါသည်နေဘရာစကာပြည်နယ်တွင်လုံခြုံမှုစပေါ်ငွေသည်တလ၅ရန်ခတ်တမပူရပါအကယ်၍အိမ်မွေးတရဆံများမွေးထားပါကပုံမများနိုင်ပါသည်အိမ်ငါပြောင်းရှိပြီးမှစစ်စစ်မှုလုပ်ငန်းကိုလုပ်လေရှိပါသည်
สิสิตุชิเชกูมูดีบีเปสีซงชงมูเนตันเชนเยสิกซกากูตั่วเชกกาลงชงเยซบองวยมะนึ่งอยู่มาဖြစ်ပါသည်ကုမ္ပဏီအများအားဖြင့်တက်အားထွက်ခွာမှုစစ်စစ်တွေ့ရှိချက်နှင့်ငွေစင်မှတ်တမ်းကိုပေးပါသည်မပေးပါကတောင်းခံရอยู่ပါပါပျက်စီးဆုံးရှုံးမှုသည်လုံခြုံမှုစပေါ်ငွေထက်ညာနေပါကအပိုကုန်ကြငွေကိုပေးဆောင်ရန်တင့်မာတာဝန်ရှိကောင်းရှိနိုင်ပါသည်မိမိပေးသွင်းထားသောလုံခြုံမှုဆိုင်ရာစပေါ်ငွေကိုပြန်လည်ထုတ်ယူလိုပါကမိမိငှားရနေထိုင်သောအိမ်ကိုစတင်ဝင်ရောက်နေထိုင်စဉ်ကအခြေအနေတိုင်းရှိနေစေရန်လိုအပ်ပါသည်တင်ပြောင်းရွှေ့သွားစဉ်အောက်ပါပျက်စီးမှုများအတွက်အလျော်တောင်းခံနိုင်ပါသည်ကော်စောတွင်ရေနွေးငွေဖြင့်ဆေးကြောတော်လည်းမကျွတ်သည့်စွန့်ထင်မှုနေရန်ပောက်ပြဲခြင်းရင်ကောင်ကာသောစကားများပျက်စီးခြင်းတကားပေါက်များပျက်စီးခြင်းနေရန်တွင်စတစ်ကာကတ်ခြင်းနေရန်တွင်ရေးချစ်ခြင်းရေခဲသက်သာနှင့်မိဖို့ညစ်ပတ်ပေးခြင်းခြင်းအလျော်တောင်းခံခြင်းမပြုသောသာမန်ဟောင်းနှင်းမှုများမှာရုပ်ပုံချိတ်ရန်သုံးသောတန်ချောင်းပေါက်ကလေးများအကျဉ်းချင်းသွာလာသည်ဖြင့်ဟောင်းနှင်းသောကော်သောတင်ပေးသွင်းထားသောလုံခြုံမှုဆိုင်ရာစပေါ်ငွေပြန်လည်ရရှိရဲ့အတွက်အခြားတီးခြားလှုပ်ဆောင်မှုများလည်းရှိနိုင်ပါသေးသည်၎င်းမှာတက်ဆိုင်ရာအိုးအိမ်ပစ္စည်းစီမံခန့်ခွဲမှုကုမ္ပဏီအားမပြောင်းရွှေ့မီရက်30အတွင်းမိမိနေထိုင်သည့်အင်ခန်းများကိုလာရောက်စစ်ဆေးခွင့်ပြုရမည်အင်ခန်းတော်များပြန်လည်ပေးအပ်ရမည်စားတဲ့ဝင်ရောက်နေထိုင်စဉ်နဲ့ပြန်လဲထွက်ခွာပြောင်းရွှေ့စဉ်အိုးအိမ်ဤအခြေအနေကိုမှတ်တမ်းဓာတ်ပုံရိုက်ကူးပြီးစာရွက်ပေါ်တွင်ကူးထားခြင်းသည်အထူးကောင်းမွန်သောအကျံဖြစ်သည်တက်သေးလေဖြစ်သည်အိမ်စတဲ့ငားရနေထိုင်ပြီးဆယ်ရက်အတွင်းမိမိနေထိုင်သည့်အိမ်တွင်ပျက်စီးချို့ယွင်းမှုရှိပါကစည်ရည်စရာပြည့်စုံပြီးအိုးအိမ်စီမံခန့်ခွဲမှုကော်မတီတရှိရန်တင်ပြဖြစ်အောင်တင်ပြပါတင်ပြရန်ပြောက်ကွက်ပါကတင့်လက်ထဲပျက်စီးသည်ဟုမှတ်ယူမှာဖြစ်သည်တင့်မှာတာဝန်ရှိလာနိုင်ပါသည်စတဲ့ဝန်ရောက်နေထိုင်စိန်တင်ပြရမည်ပျက်စီးမှုများမှာနေရန်ပေါ်ရှိချစ်ရများဗီရိုတန်းများပျက်စီးမှုပဒင်းပေါက်မှန်နှင့်စကားများပျက်စီးမှုအိမ်သုံးပျက်စီးအမျိုးမျိုးပုံမှန်လုပ်ငန်းလုပ်စဆောင်မှုမရှိခြင်းစသည်တို့ဖြစ်သည်လုံခြုံမှုဆိုင်ရာသဘောငွေကိုအိမ်ငားရန်ခအဖြစ်ပြောင်းလဲအစားထိုးအသုံးပြုလို့မရကြောင်းတတိပြုမှတ်သားရန်လိုပါသည်အရေးကြီးသောအချက်တစ်ခုမှာသဘောတူစာချုပ်တွင်နာမည်ထက်တွင်ထားသူများသာဤအိမ်တွင်နေထိုင်ခွင့်ရှိပါသည်စည်ရဲအပြောင်းလဲပြုလိုပါကကော်မတီကိုတင်ပြရမှာဖြစ်ပါသည်အကယ်၍စီမံဥပဒေနှင့်တဘောတူညီမှုကိုချိုးဖောက်ပါက14မြင်းဆောင်30ရက်တတိပေးနိုးစော်စာပေးခံရနိုင်ပါသည်14မြင်းဆောင်30ရက်ဆိုဒီမှာ14ရက်အတွင်းအိုးအိမ်စီမံခန့်ခွဲမှုကော်မတီအားမိမိပြန်လည်ပြုပြင်မှုပြုပြီးကြောင်းအကြောင်းကြားရန်ဖြစ်ပြီးမပြုပြင်ပါကရက်30အတွင်းမိမိငှားရနေထိုင်လဲရှိသောအိမ်မှထွက်ခွာပေးရန်ဖြစ်သည်14မြင်းဆောင်30ရက်တတိပေးနိုးစော်စာအပေးခံရနိုင်သည့်ဥပမာများမှာပိုင်အိမ်ပိုင်နဲ့အတွင်းအမိုက်ပစ်ခြင်းအိမ်ဝန်းအတွင်းပရိဘောဂများစုပုံထားခြင်းမျက်ခင်းမရိပ်ခြင်းအိမ်ဝင်ကာလန်ပေါ်မှနင်းခဲမဖေရှားခြင်းပတ်ဝန်းကျင်မှဆူညံလွန်းသည်ဟုတင်ပြလာခြင်းတို့ဖြစ်သည်ရေနှုတ်မြောင်းများကိုပိတ်ဆို့နေသည်ဖြစ်စေအသောအဆောင်ပစ္စည်းများသုံးမရသဖြင့်ပြုပြင်ရန်လိုသည်ဖြစ်စေအိုးအိမ်စီမံခန့်ခွဲမှုကော်မတီကိုဆက်သွယ်အကြောင်းကြားပါအရေးတကြီးလှုပ်ဆောင်ရန်လိုအပ်မှုမျိုးမဟုတ်ပါကကုမ္ပဏီမှ
อาลูกเชิงอภิษตมัดทาโดตนิลานี่มาเต้าจานี่ที่ตบะด้วยงายัดนี่ได้ชินนายีวันทามยาตาวันทัศน์เลยชีบาดีโทเชิงด้วยอาจารย์จานัยบาดีทุกโดเย่บ่อเชิงเนียมอยู่อุบมาเย่มาอินเต็นโดเนียด้วยเย่อินลาเจเมียนเจมาเย่โยสิงเจปุตตุนันถั่วดออายามะสุบုံลาเจซ้องอเลหลอกมาอปุเปสกิริยาเป็ดซี้ล้วยอลุมลุเจเกสอนัตมะเป็ดนันลาเจสัตติกิสสะမျိုးปอปอกลาบากต่ายจาติเนตะเปญเนตะดิเปโนโซมุมะปิ่บเววนยอกลามาผิดบาติอุปมาอเยปออฉีเนมะหุตอกิสสะมะด้วยญะณีโกนายีတွင်คอมพานีတို့อติเปอจ้องจ้าบากนอกตะนี่นะเน่7นาทีတွင်ลายောက်ปิ๊บๆมาဖြစ်ပါသည်လူอัตติญาကိုลายောက်ปิ๊บๆนี่ตุญาอาตะกาဖွင့်ปี้ในยาตะอู้อู้ကိုไอ่ส่องท้าเสหลุบาดีอีแก้ดุส่องแย่หมะปิ๊บๆเถิงๆในมาဖြစ်ပါသည်มิมิงายาเนถ่ายดอไอ่หมะคนแย่จ่อคิดตะส้นขวายาลูอัตลาบากคอมพานีကိုအကြောင်းကြားရမည်ဤသို့အကြောင်းမကြားပါကအိမ်ကိုအပြည့်စွန့်ခွာသွားပြီဟုယူဆမှာဖြစ်သည်အိုးအိမ်ငါရမှုတဘောတူစာချုပ်လဲပြီးဆုံးသွားနိုင်ပါသည်မိသည့်အခြေအနေတွင်ပင်လင်ဖြစ်စေအိုးအိမ်စီမံခန့်ခွဲမှုကော်ပိုရိတ်အနေဖြင့်တင့်ကိုယ်ပိုင်ပစ္စည်းများကိုပြောင်းရွှေ့ခြင်းမပြုရပါမြည်လောင်ခြင်းရေယိုစိတ်မှုဖြစ်ခြင်းနှင့်အချာအချောင်းအမျိုးမျိုးကြောင့်မိမိပိုင်ပစ္စည်းများပြောင်းရွှေ့ရပါကဇယိတ်တသအောင်အိုးအိမ်ငားရနေထိုင်သူများသည်ငားရသူများအာမခံ Renters Insurance လောက်ထားသင့်သည်ငားရသူများအာမခံလုပ်ငန်းဆိုသည်မှာလစဉ်ငွေကြေးအနည်းငယ်စီပေးတွင်ခြင်းအဖြစ်မိမိပိုင်ပစ္စည်းများမြေလောင်သွားခြင်းเยโซทุภิ่ญปัจฉิตวาจินโตจอกส่งชุ่มมุဖြစ်ပါကအာမခံကုမ္ပဏီမှဆုံးရှုံးမှုအတွက်ငွေကြေးအစားထိုးပေးသွားမှာဖြစ်ပါသည်အိုးအိမ်စီမံခန့်ခွဲမှုကုမ္ပဏီဤတာဝန်တွင်အိုးအိမ်လုံးခြုံပြီးလူနေထိုင်ရန်တင့်တော်လျောက်ပတ်သောအခြေအနေမျိုးရှိအောင်ဆောင်ရွက်ရန်လည်းဖြစ်ပါသည်ဆိုလိုဒီမှာကျိုးပဲ့ပျက်စီးသွားသောပစ္စည်းများကိုအချိန်မဆွဲဘဲကောင်းမွန်စွာပြန်လည်ပြုပြင်ခြင်းအမိုးအကာလုံအောင်ပြုလုပ်ခြင်းပိုးကောင်များခိုးအောင်များပြားမှုမရှိအောင်နှင်းနှင်းပေးခြင်းလှေကားနှင့်လက်ကင်တန်းများခိုင်ခတ်မှုရှိအောင်ဆောင်ရွက်ခြင်းအပူအေးပေးစနစ်ဓာတ်ငွေနှင့်ရှက်စစ်ဓာတ်အားပုံမှန်ရရှိအောင်ဆောင်ရွက်ခြင်းတို့ဖြစ်သည်အိမ်ရမြေပိုင်ရှင်မှလူနေအိမ်၌မရှိမဖြစ်လိုအပ်သောအထက်ပါအဆုံးဆောင်ပစ္စည်းများရှိမရှိကိုလစ်လျူရှုသည့်ဖြစ်စေတမင်တကာမပြုတ်ပြင်ပဲထားသည့်ဖြစ်စေတရားရုံးတို့တိုင်ကြားပြီးတာဝန်ယူဆောင်ရွက်စေနိုင်ပါသည်အိုးအိမ်ငါရန်ခကိုသဘောတူစာချုပ်ဆိုသည့်အချိန်ကာလ12လအတွင်းပြောင်းလဲခွင့်မရှိပါအိမ်ပိုင်ရှင်မတိုးကောက်ခံခြင်းမပြုနိုင်သည်ကိုဆိုလိုပါသည်အိမ်မြေပိုင်ရှင်အနေဖြင့်လူမျိုးဘာသာနိုင်ငံသားအသားအယောင်လိင်ကိုစိတ်ချုပ်ရင်းမှုအိမ်တောင်ရှိမရှိမိသားစုအခြေအနေအမျိုးမျိုးစသည်တို့ကိုခွဲခြားပြီးဆက်ဆံမှုမပြုရန်ဥပဒေဖြင့်တားမြစ်ထားပါသည်ဥပဒေလိုက်နာမှုမရှိဘူးဟုယူဆခံစားရလင်တော်၎င်းလုံဆောင်ရမည်တာဝန်ပြက်ကွက်မှုရှိလင်တော်၎င်း The Fair Housing Center of Nebraska and Iowa တင့်တယ်လျောက်ပတ်သောအိမ်ယာထချထားမှုဗဟုဌာနဖုန်းအမှတ် 402-444-5355 တို့တင်ပြအကူအညီတောင်းခံနိုင်ပါသည် American နိုင်ငံတွင်တန်ရှင်ရဲ့လောက်ရာတွင်အစင်လာတလက်များရှိပါသည်မိမိအိမ်ကျန်းခင်းကိုအမြဲတန်ရှင်စင်ကြယ်စွာထားလက်ရှိသည်မုံအချို့အပက်အစအနများနှင့်ဟင်းခတ်အမွေးအကြိုင်များပေပွားနေပါကအိုးမွားများနှင့်ကြွက်များကိုဖိတ်ခေါ်နေသည်ကဲ့သို့ဖြစ်နေပါသည်က
โกโซบอชิอไมตยัยมะโกผ่องสุบเสร็จสุอยู่ชินลินจาบาดีอเกยล้วยจันเคมาต่องบากะตะไอ่งลุงโกอปัสสิงแหล่บีมีผู่คันโกณีสิงแหล่บาดีอสะต่องมะโกเยเกตัตตามาท้าดีผิดสิอเปมมาท้าดีผิดสิอเมผ่องอุท้าแลสิบาดีตางาอเซ็งโกเยเกตัตตาด้วยแท้จาบาดีมีผู่ชิอไมป้องโกอเมผ่องท้าจินดีก้องดออเซ็งลาผิดบาดีโปกอมญาปญาณมุมะเล่กากวยปี้ดโลอนัตอสูมะตะไอ่งลุงปญาณมุมะเล่กากวยปี้บาดีไตคันญาတွင်နေထိုင်သူများအနေဖြင့်အမိုက်ကိုအိတ်ထဲတွတ်ပြီးအမိုက်ပုံးကြီးမှာစွန့်ရပါသည်တီချားအိမ်တွင်နေထိုင်သူများသည်အပတ်စဉ်အမိုက်လာသိမ့်သည့်ရက်ကိုစီမံခန့်ခွဲမှုကော်မတီထံမေးမြန်းပြီးလမ်းဘေးပေါင်မှာချထားပေးရပါသည်အမိုက်ကိုတပတ်လည်အနည်းဆုံးတစ်ကြိမ်စွန့်ပြစ်ရပါသည်အစအတောင်နှင့်ခလေးသေးခံပါသောအမိုက်များကို3ရက်တခါစွန့်ရပါမည်အထွေထွေ3တန့်စင်စေစစ်စေစေကြောရေဖြက်မျက်နှာပြင်အာလုံးလိုက်လံသုတ်ဆဲတန့်ရှင်းရမည်မိဖို့မိစာများအပေါ်ဟင်းလျာများဖိတ်စင်ပါကသုတ်ပြရမည်မိဖို့ဆက်လက်အသုံးပြုရမလိုတော့သည့်အခါမြင်းငိမ့်တက်ပြရမည်ခလုတ်ပြစ်ပြရမည်ရေချိုးခန့်ကိုအပတ်စဉ်တစ်ကြိမ်တန့်ရှင်ရေပြုလုပ်ခြင်းသည်အစဉ်အလာတစ်ခုဖြစ်သည်အိမ်သာအသုံးပြုရာတွင်အစဉ်မပြေပိတ်ဆို့နေပါက plunger တွန်းထုတ်ကိရိယာဖြင့်ပြန်လည်ကောင်းမွန်အောင်ပြုလုပ်နိုင်ပါသည်အိမ်ငှနေထိုင်သူများအနေဖြင့်မျက်ခင်းမျက်ပင်များကိုတပတ်တစ်ကြိမ်မျက်ရည်ရန်တာဝန်ရှိပါသည်ဆောင်းတွင်းကာလနှင်းခဲများကြပြီး48နာရီအတွင်းလမ်းဘေးလူသွားလမ်းရှိနှင်းခဲပုံများကိုဂေါ်ပြစ်ရန်လက်တမတာဝန်ရှိပါသည်အိမ်ပိုင်ရှင်၏ခွင့်ပြုမိတ်မရဘဲစင်ဘောဆဲတုတ်လင်းခြင်းမပြုရပါအိမ်ခန့်တော်များအစ်စ်အစာထိုးတတ်ဆင်ခြင်းမပြုရပါအရေးပေါ်ကိစ္စပေါ်ပေါက်လာပါကစီမံခန့်ခွဲမှုကော်မတီမှဝင်ရောက်နိုင်ရန်ဖြစ်သည်မိမိငားရန်နေထိုင်သောအိမ်တွင်စီးပွားရေးလှုပ်ဆောင်ခြင်းခွင့်မပြုပါကိုယ်တိုင်နေထိုင်ရန်သာဖြစ်သည်ပြောင်းရွှေ့သောအခါတိုက်ခန့်ရှိမူလပစ္စည်းများဖြစ်သည့်ရေခဲသတ္တမီးဖုံမိုက်ခရိုလိုင်းမီးဖုံစသည်တို့ကိုယူဆောင်သွားခြင်းမပြုရပါအိုးအိမ်ပစ္စည်းငရန်မှုသဘောတူစာချုပ်ချုပ်ဆိုရာတွင်စကားပြန်ခေါ်လာတင်ပါသည်တင့်နေဖြင့်စာချုပ်တဘောတူစာချုပ်ပါအချက်လက်ညာအလုံးကိုတဘောပေါက်နားလည်ပြီးဆက်လက်မဲမြန်းလို့သောကိစ္စများကိုမဲမြန်းနိုင်မှာဖြစ်ပါသည်။အိုးအိမ်ပစ္စည်းငါးရန်ရဲ့တဘောတူစာချုပ်လက်မှတ်မထိုးခင်အောက်ပါမေးခွန်းများကိုဤအဖြစ်ကိုတင်ကောင်းစွာတိရှိနားလည်ရန်လိုအပ်ပါသည်။ရှေးဦးဆက်နလတဘောတူစာချုပ်တက်တန်းကုန်ဆုံးပြီးနောက်ပိုင်းတဘောတူညီမှုလအစဉ်ဆက်လက်အကျုံးဝင်မှုရှိပါသေးသလားရေဒန်းငွေရှက်စစ်ကေဘယ်ကျိုးကုန်ကြစိတ်များမိသူကြခံရမှာလေအသုံးဆောင်ပစ္စည်းများကိုတင်ဖွင့်လက်သုံးဆောင်တတ်ပါသလားရေခင်သုံးဆွဲခဲ့သူများမိ၍မိမြကုန်ကြလက်ရှိဒီကိုတင်သိပါသလားလုံချုံရေးစပေါ်ငွေ security deposit ကိုမိမိပြောင်းရွှေ့သွားသောအခါပြန်လေရယူနေရန်မိကဲ့သို့နေထိုင်ပြုမူရမှာလေအိမ်ငါခရက်လွန်ချင်းမိမြနီးဘယ်လိုအချိန်နေအချိန်ခါမြို့မှာရက်လွန်နေဟုတတ်မှတ်ပါသလဲဂယုဏကာလမိမြကြသနီးပြင်စင်ထိမ့်ထိမ့်မှုပြုလုပ်ရန်ပေါ်လာပါကမိသည့်ဖုန်းနံပါတ်ကိုနှိပ်ပြီးဆက်သွယ်ရမှာလေစတင်ဝင်ရောက်နေထိုင်ချိန်နှင့်ပြောင်းရွှေ့ထွက်ခွာချိန်များတွင်အိမ်အခြေအနေစစ်ဆေးတွေ့ချိချက်များရှိပါသလားရှိပါကရအောင်ယူထားရနှင့်မရှိပါကက
โกไดซีเอ็มพิวซาทายันดูดีอไมมีดีเนียด้วยทาชิยามีโกติบาดล่ะเมยเยียเนี่ยดูดวาลามยาชินิงเคเมียโกโกเปยันตาวนชิดีโกติชิบาดล่ะกายนายันเนียเนี่ยกายนาขึ้นเล่มทาชิยามีเนียโกติบาดล่ะโดมอบบากกาลายอกสวยทุกเต็นซองตวานมีโกเต็นติบาดล่ะอะวะชอเสร็จทาชิดิเนียติอ่าวลบีต้องตัดอ่าวส่องแยกบาอเมริกันနိုင်ငံတွင်โอ้เอ็งงายันเนไทตูญามีเกตโตส่องแยกยัดติโกปะตะดออีวิดีโอคွေโกจี้ชุติอะตွေญาสวาเจซุติมาดิตายาจีนูบวยกองดออะตွေจอติโกช่องล้านเนสิกันก้องไหนจาบาสิเสร็จละปีเคสิกอันเดียจาวอะทุตินปะตวามาဖြစ်ပါดิกยุบีบีปิ้วบีน้าสินเบยบายันอถุเม็ดตะยักขะอัปปาติเคสิกอันเดกินชินเยโอเอ็งงายาณีไทตุญะตวยลั่นญ่นฉะคลีตุงเหตียวอาอไสกอตอกผิดเสดอเคเคปะมานะติตะจาปုံซองเคต้องเคขั่นอเยลอดตาชิบาติตินเนติมิตาสุเคสิกอันเดมากินชินยันကျွန်တော်တို့အစဉ်ကြီးပြုလက်ရှိပါသည်1988ခုနှစ်အထိတင်ဘောစီထုတ်လို့ရာတွင်ခဲကိုထည့်တွင်းလက်ရှိပါသည်ထိုနှစ်မှာပင်လေခဲသည်ကလေးနှင့်လူကြီးများ၏ချမ်းမာရေးကိုတိတိသာသာအန်တရပြုလာသည်ကိုတွေ့ရှိသဖြင့်တင်ဘောစီတွင်ခဲများထည့်တွင်းခြင်းကိုပိတ်ပင်လိုက်ပါသည်ခဲများကိုအိမ်အတွင်းမှသာမကအိမ်ပြင်မြေကြီးရေပိုက်ဟောင်းများကစားစရာအယုတ်ကျွေထဲနှင့်ပြည်တွင်းတို့တင်ပို့လာသောအစအတော့များတွင်ပါတွေ့ရှိရပါသည်အမေရိကန်ပြည်ထောင်စုအစိုးရအနေဖြင့်အိမ်ယာမြေပိုက်ရှင်များမိမိတို့ငားရမ်းမြစ်အိုးအိမ်ပစ္စည်းနှင့်ရောင်းမြစ်ပစ္စည်းများတွင်ခဲပါသောစိုးစဲများပါရှိမှုရှိမရှိခဲနှင့်ပတ်သက်သောပြဿနာသဆုံးတရားရှိမရှိအသေးစိတ်ဖော်ပြရန်ဥပဒေထုတ်ပြန်ထားပါသည်။အိုးဤငားရမှုစာချုပ်ဒို့မဟုတ်ကွန်ထရိတ်စာချုပ်များချုပ်ဆိုရာတွင်ရှေးဦးစွာခဲအန်ဒီနှင့်ပတ်သက်သောအချက်လက်များကိုပိုင်ရှင်မှတင်ပြအသည့်ပေးပြီးမှသာလျှင်လက်မှတ်ရေးထိုးနိုင်မှာဖြစ်ပါသည်။ဤကဲ့သို့ဥပဒေပြဋ္ဌာန်းခြင်းသည်ငားရမ်းဝေယူသူများကိုအကာအကွယ်ပေးထားခြင်းဖြစ်သည်ခဲအန်ဒီနှင့်အခြားတည်င်းအချက်လက်များကိုတိရှိပြီးမှသာဆုံးဖြတ်စေခြင်းဖြစ်သည်သို့တော်လေငားရမ်းဝယ်ယူသူအနေဖြင့်တတိထားရန်လိုသည်မှာဤဥပဒေသည်အိမ်ယာမြေပိုင်ရှင်ဒို့မဟုတ်ရောင်းသူဒို့မဟုတ်ငားရမ်းပေးသူအားမိမိပိုင်အိုးအိမ်ပစ္စည်းတွင်ခဲပါရှိမှုရှိမရှိစစ်ဆေးရန်ညွန်ကြားထားခြင်းမရှိသည့်အတွက်ခန်းခဲအန်ဒီရှိကောင်းရှိနိုင်ပါသေးသည်ထို့ကြောင့်အိုးအိမ်ငားရန်တိုင်းအင်ရှင်ထာမခဲပါသောဆိုးဆဲအန်ဒီနှင့်ခဲပါဝင်မှုရှိမရှိစစ်ဆေးမှုပြုမပြုအကြောင်းဆုံးဖော်ပြထားသောပုံစံစာရွက်ကိုရယူရမည်ဒက်ဂတ်စ်ကောင်တီတွင်အိမ်ငန်းရန်နေဆိုင်သူများနဲ့ဖြင့်မြည်သည့်ပစ္စည်းတွေမဆိုခဲပါသောတင်ပေါ်စင်များကွာကြနေခြင်းမရှိစေရပါတွေ့ရှိပါကအိမ်ပိုင်ရှင်ကိုတတိပေးရမည်တတိပေးစာကိုစိတ်ချသောစာတိုင်းမှပေးပို့ရမည်မိတူကူထားရမည်အကယ်၍ပိုင်ရှင်မှဂရုစိတ်အေးအေးယူမှုမရှိပါကဒက်ဂလတ်ကောင်တီကျန်းမာရေးဌာနတို့အကြောင်းကြားပါဤတို့တိုင်ကြားခြင်းကြောင့်တင့်အားနေအိမ်မှဖယ်ထုတ်ခြင်းမပြုနိုင်ပါသို့သောအိမ်လက္ခဏာကိုဤကဲ့သို့သောအချိန်ကာလတွင်အချိန်မထိန်မချန်ပဲပုံမှန်ပေးတွင်းသွားရန်လိုပါသည်အိမ်ငားရန်နေထိုင်သူများအနေဖြင့်အိမ်တွင်းအိမ်ပြင်ရှိခဲအန္တရာယ်များကိုမိသားစုအပေါ်မကြရောက်စေရန်အောက်ပါတာမန်လုပ်ငန်းများလုပ်ခြင်းအပြင်အကာအကွယ်ပေးနိုင်ပါသည်တကားနဲ့ပဒင်းပေါက်များအားအစဉ်တန့်ရှင်းပေးပါဤတို့ပြုလုပ်ခြင်းအပြင်ခဲအမုံများခလေးနှင့်အိမ်မွေးတရစ္ဆာန်များပေါ်မကြရောက်တော့ပါအ
คลีอียาเนี่ยประเข็มยากอประเด็นเป่านามทาบาเนี่ยอสามสามีอเมียละเซโจเซบาลูไดงกอเอ็งคันเทมะวินเมพนัดชุเซบาดักลาสคาวดีจามาเยฐานะมาคลีไดงกอสိတ်ฉะลงจงเซลูตบาทะเพ็ดอัตตตะเนมา6เนอตวินแคบาชิจินชิมชิสิเซมุปิ่ลุยาญญญาทาบาดีကလေးခဲစိတ်တမှုနဲ့ပတ်သက်၍ပုံမူတိရှိနားလေလို့ပါကအိုမဟာလက်ဟော့တ်လိုင်းအိုမဟာခဲအန်ဒီရဲဘော်လိုင်းတရှစ်ရှစ်ခွန်လက် LED လက်လေးတတကိုဆက်တွယ်နိုင်ပါသည်ဒုမုတ်ကပါကအိုမဟာ Healthy Kids Alliance website ကိုဝင်ကြည့်နိုင်ပါသည်